กรุณาชีหิ compassion thread สุดเดียร์รอกรุณาเยจีได้จังทีนี้เนี่ยจะได้เชิญลีพมหอบยาเชนกรุณาจังหูพบมันคนเฮเยสเยเอดลูที่อาศัยกันเล่าปีดงฮอเลฮอที่อาเลทายมาเลยกรุณาในพัตตาปีดงพิมสูตรยาเทมาปาร์เรปาร์เรยีดุพิปาร์เรสุดาลูดายติปาร์ถ้าเวเมกรุณาในพัตตาเองพมโนลูดายงะกรุณาสุดาธรรมะสวายิโกลูดายงะอธิมิจีเดวภาพสิลูลูดายอธิมิจีเดโรสุโรกรุณาลูพโยเอมยมาลูตนาเรลูพโยจาราตนาเรตนาบาเรลูพโยเอมเจตนาชีเดลูลูที่เราอยู่ซาจาอะไรจังปัตตุวะมาตนามาขันจังถ้าช้าลุ่ยตนาราวมาขันจังตนาขันยาราเต็งเอเรลุยุสานจังตนาเมตนาเองกูอ่านเนี่ยถ้าช้าลุ่ยตนาราตนาเมถ้าช้าลุ่ยเรียนในวิโรกูตนาราโรตนาเสียมลูบุสุบิโรกว่าอยู่เอลุลุ่ยเรียนยุสานจังอารมณ์กะพี่สาวเนี่ยนารู้ว่านี่เขาเนี่ยกูว่าก็ผู้หลงเนี่ยลูกเส้นเนี่ยชีเดเสียใจขันมาเลยถ้าเจ้างานลาตนาไม่ได้เนี่ยที่ดูพี่รู้เลยแต่เช้าลูกว่ากูกรุณาเสียเนี่ยจีดาวก็มันเล็กแค่ไหนเซนเตอร์ไม่พิจารณาอันไหนเดี๋ยวยูซ่าจ้ากรุณาโกอันไหนมุอันไหนจะที่อันนี้เนี่ยยูซ่าจ้าเองเลยลูกพี่นู้ weakness เดี๋ยวยูซ่าจ้ากรุณาสุดแล้ว compassion โกอันไหนจะที่คู่นี้เนี่ยยูซ่าด่าโกะที่ยารู้ผู้ใดที่ยารู้โกะนาเลมูลวยมาราไปพุทธามยาสวาภิกรุณาติเมราลูรีเสดอินอันเนธวะอังติเมรามโหลูรีอลุลุเรเนียมาสมเชชเชติอันเนธวะอังขยุนาติยาติเมรามโหเตียวเนเตียวเสสเนเนียมากรุณาเตียกาช่วยเชติพิอังลุมามโหกรุณาโกมามังกังกันนาเลเกถ้าเจ้าตะคารกะตนาเรสุเรสกะโลเนี่ยจินนาสุเรสกะโลโปโตอิงกาวมะลาลุพะมอเซนซาเรจินนาสุเรสกะโลเนี่ยเวตูอะกรุณาเยอยีด้วยอาลองโกฉုံงงมิอ๋อบาตะมะเปญနိုင်ติวจินนาเรจินนาตัดเดသောဘုံတို့မြန်မာနိုင်ငံမှာရှိတဲ့စေတက္ကသိုလ်၅ခုစလုံးရဲ့ဆောင်းပုဒ်ကပါဠိလိုနော်တရားအနုကံပါဥပထာကပါဠိလိုအဲလိုရေးတာတရားဆိုတာကရုဏာနဲ့တူတူပဲသနာတတဲ့ဓာတ်တွေးနဲ့ယပလနဲ့တရားดรีลิงานะมาเตยาสวยถ้าลูเดน่ะแม่เลยสินามแม่ถ่าละเตยาทีเนี่ยมาตนาตะตะดุขข์ရှိတဲ့လူကိုตนาตะตะอนุกัมมาဆိုတာကဒီดุขข์เนี่ยဒုက္ခရှိနေတဲ့လူကိုတွေးတဲ့အခါမှာကိုယ့်ရဲ့နှလုံးသားကတုန်လှုပ်သွားတယ်။အနုကံပံဥပါဒါယကြားဖို့ကြား။ကရုဏာအခြေခံပြီးတော့အတိပ္ပယ်ရတယ်။
tu miari doka yauta tui, tu miari senyata tui, tu rogaundi nalong daka, don't load a nukambaluko. Don't load a tua nalona, don't load a namyoshi. The kugaro chow yum biro, don't load. At a door than it don't load. Lord and a tweeter kama, don't load. The Didiya Nelu don't load. Account Lord and a Twitter Kama Melio Bido don't load a muri, she day. So Lord and a Twitter Kama Lepe Chao Yong Bido don't load a day, she day. Ero Mana don't load a Dodan it don't load a Eta Macaune don't load mood. Hotanta, Loga, Damehi, Satan, Yata, Nakambadi. Ah, Tokan, Widersan came. Mengla thought here, Tiali, Ludayaja. Luday, Luyaja, Luday Nibasoga. Thrilling and Nayamasu, Asuya, Chowdima. Mengla thought ye, Yerana thought ye, Midato, a Tanjama chair. Luday, Luya. Hotata, Loga, Damehi, Satan, Yata, Nakambati. Loga, and Twitter Kama. I mean, so Mingla de Yashida Boku are Mingla de Ya Pine Saint Haribuku. Logo, Mingla de Ya Pine Saint Haribu. Satan, Yata, Nakambati, 2 years sake of Madon Lodo. Tiniama, Loga, and Madon Lodo, Loga, and Patapito, Madon Lodo. Any madon lodeha, banana says I G amounts are token, too much. So ye in a sick. Talk up to the anxiety delimitable. A simapi ran a tree, anxiety mupito. Talk out of mupitos. Say PC mutumitito. Can't now giantly. So in same mupito. At our luck and letter. Kaja in Lebe, say Tema. Say, and now shall me chido, Aunt Oka. We listen. Macau net negative a dweedy. Dwee bido, say me nido. Nama betty loop chide. So bido. Dweeded it. A dweedy, atta sambido, atta chickambido, dweedy, dweedy. I remember chitto. A chin nigger, Palau by Saint Homo Shinny Shinny. Palau by Goye, Louin Sanda, Mapsida by Pip Pip, Eddie and Nate Hammer. A young go Saint Corder and Nate Hammer. A young go Kakar and Nate Hammer. Came man, Seka, Long Long Chong Chong Shin. Lumiazu alum hovo. Go ye, go lojene ponsan line, go lojene, Sagama jaya yen, go lojene chayma, Sicily de Cuco mayavu so yen. Babsetto Kema, Seka, long chomu machu, secure machu. Say temba, Malomo chompita, English insecure feeling local. Say temba, long chomu machito. Chao yun de sai phit la ai chao yun de chao yun mu phit de twet chao mu lo do da de phit da da chao abhijima taya ma chao yun na le be do da lo kho de sai su da le be do da lo kho de sai nyit da le be do da lo kho de sit de ja da le be do da lo kho de depression do da ba ai dia ne pat tha phi do Deben Pinya Shindi, a two de Pin, they are tiny. Bokuriu FMRI, so they said Gidine, Onoko. Double yai tare, two de na look nandy. A now nang and my lonely jarry. Nibau Nessa Jojolishi. A now nang and my Boda de Arrow. Pumwa Nanjama,
เนี่ยต้องสนเนี่ยทานาผิวแค่เลยสรุปทานดีจะเปลี่ยวๆขึ้นที่สร้างเรื่องออเทอร์เทรดก็ยังอาจารย์ที่เสียใจที่เปลี่ยนตัวเอาลงในเนี่ยที่อาจารย์ออเทอร์เทรดที่เชื่อมาเปลี่ยนทาร์เรที่อเมริกาอุณหภูมิอัลฟาอุณหภูมิอเมริกา ตัวโคราโดเซลทาโดเดลทาโดอะไรมีอยู่ในนี้บ่ที่นี่มาตัวอาจารย์ชมพิโรที่เชื่อมาพิจารณาโดนั่นเลยพัฒนา science reveals how meditation changes your mind brain and body เต็มปัญญาก็ที่เย่ สิอุณหภูมิเนี่ยขณะกูไปรูปยาวเลสีเดสุรากูจะตั้งไปเลยตู้เดียนั่นลบไปรูปจะตั้งไปที่สาวพี่ว่าที่สาวเท่ามาผมว่าขณะนี้เราก็โลกเดนตรงโลกมุ่งเนี่ยกระรุนาตรงโลกมุ่งมาดูได้จังตู้เรื่องตู้เรียนั่นเราท้าทายพี่ว่าจะเช่น อังกฤษอันนั้นเนี่ยพับยากไหมเนาะพี่เองผมว่าพี่เองไปดูเชื่อมยากที่เราตู้เรียนนั่นเองอเมริกันนั่งมาอเมริกาสุดโลกไปเลยอังกฤษนั่งมาเลยโลกเลยถ้าเป็นแม่ที่สาวเย่สามีนั่นเตียนเนี่ยชอบมาพอพี่อะไรที่ตู้เรียนนั่นเราเจอมีนั่งมาเจอมีนั่งมาไลฟ์ซิกส์สุดเด็ดที่สุดมา Max Planck Institute. Before they had learned this loving kindness method, the volunteers saw graphic videos of people suffering. ดิบิทันเดียเนี่ยเมตตากรุณากรรมฐานอาจารย์มาเลี้ยงแขงมาจิ้งจังแขงมาเลยไอ้ที่ตู้เรียนนั่นลูกแขงเนี่ยลู่เดียวทุกข์ยาวเนี่ยลู่เดียดับบ่มยากงับจันเนี่ยเด็กเลี้ยดีอายังกูโยกับพี่พี่ดอกโคโก้มาพี่เนี่ยลู่เดียเลี้ยงเงี้ยลี้ดี สิบเอ็ดอันคันนี้เรารู้เรื่องไอ้ลูกไอ้ยังกูโคโก้ยามะเดสเพรสพี่เนี่ยเรารู้เรื่องปงอบยาไอ้ปงกูตรงเลมันเนี่ยจีรันจีไข่ไอ้ปงนั้นมาปาร์ตี้ทุกข์กับขันซาไข่เมื่อตาในกรุณากรรมฐานมันเล่าอย่างเดียว Only the negative circuits for emotional empathy activated. ไอ้ที่ใจมาตัวอ่อนเอาแทบไปไอ้ปลายงาเราเล่าตรงส่วนอ่อนเอากระตัวพิจารณาที่เราเนื้อร้อนขอได้อ่ะปลายสารลีดที่ไอ้เนื้อร้อนงาสักคู่งาสักพาวพิโรคลาสิกคู่เพื่อน ไอ้ลูกนิวโรนเปล่าตั้งเท่าไหร่ชีเดียวบิลเลียนชีเดียวบ่ชิสเนชาวบิลเลียนชีเดียวแต่เพียงโทษตาพี่ได้ใช่ไหมอ่อนเอาอย่าไปอ่ะไปงาเราเล่าดูอ่ะคุ้ดีไหนลูกเดียวว่าขณะโทษตาพี่ได้ใช่ตู้อ่อนเอาอย่าไปไปงาที่ใครเนี่ยลูกไอ้ลูกพี่ด่าเรา อะไรเช่นเช่นพี่น่ะเนี่ยกูรู้เดียวก็เจ้าสิมีอันนี้เลยสิอุณหภูมิเป็นไปงั้นแต่จวนนี่เราอุปมาแต่สีเจ้าเลยสิที่นี่ที่อันนั้นเป็นแต่เทมาแต่สีตุยบุเรลุเลี้ยงยาวจีบ่าวแต่ยังมาไม่ยาว
တဆေမကြောက်တဲ့လူလက်မြောက်ကြည့်ပါတဆေမမြင်ဘူးပဲနဲ့တဆေကြောက်တယ်ဘာဖြစ်လို့လဲဆိုတော့ငယ်ကလေးကစပြီးတော့ဒီလိုတဆေရှိတယ်တဆေအကြောင်းပြောထားတာအုံနောက်ရဲ့နေရာတနေရာကိုသွားပြီးတော့အင်္ဂလိပ်လိုပြောရင် activate လုပ်ထားတယ်တက်ကြွအောင်လုပ်ထားတယ်အဲ့ဒီနေရာတက်ကြွနေသည်ဖြင့်တသက်လုံးတစ်ခါမှတဆေမတွေ့ဘူးလေတဆေကြောက်နေအုံနောက်ရဲ့အဲ့ဒီအပိုင်းကိုတည်ငြိမ်အောင်ပြန်လုပ်ရမယ်။တတ္တိရှိတဲ့အပိုင်းကိုမကြောက်စေတဲ့အပိုင်းကိုပို့ပြီးတော့တက်ကြွအောင်လုပ်။အဲ့တော့ဒီနေရာမှာအဲ့ဒီဒုက္ခရောက်နေတဲ့ဓာတ်ပုံတွေကြည့်ပြီးတော့ကရုဏာမကျင့်အပ်သေးတဲ့ဘုရားတဲ့။ဒီအောင်နအဟောင်းလို့ခေါ်တဲ့ old brain အောင်နအဟောင်းလို့ခေါ်တဲ့အမိဂဒလာအဲ့ဒီနေရာကတက်ကြွတာလေအဲ့ဒီကတက်ကြွပြီဆိုရင်ဘာဖြစ်တာတော့နှလုံးကိုလည်းပဲပို့ပြီးတော့ခုံစေတယ်နှလုံးပို့ခုံစေတယ်ဆိုတာသွေးလွတ်ကျော်သွေးပြန့်ကျော်ပို့ပြီးတော့လွတ်လောက်ရတယ်သွေးကိုတစ်ကိုယ်လုံးမှာရှိတဲ့အကျော်တွေစကိုပို့ပေးတယ်ဘာအတွက်လုပ်တာတော့ action လုပ်ဖို့အတွက်ကိုယ့်ကိုကာကွယ်ဖို့အတွက်အန္တရာယ်ရှိတဲ့ဆိုပြီးတော့ကိုယ့်ကိုကာကွယ်ဖို့အတွက်အဲ့လိုလုပ်တာအဲ့တော့အကျိုးတစ်ပိုင်းတင်းကုန်တဆေကြောက်တယ်ဆိုတဲ့ခါတည်းခန္ဓာကိုယ်ထုလုံအောင်ပြောင်းလဲသွားတယ်အခုကြတော့ဒုက္ခဖြစ်တဲ့အဲ့ဒီပုံကိုကြည့်ပြီးတော့ကိုချင်းစာဒီကိုချင်းစာတဲ့ဟာကကရုဏာမဟုတ်သေးဘူးတဲ့ empathy ဖြစ်တယ်ဆိုဒီနေရာမှာကရုဏာမကျင့်ဖူးတဲ့ပုဂ္ဂိုလ်မပွားများဖူးတဲ့ပုဂ္ဂိုလ်နေနေနောက်ပိုင်းတော့ဘာဖြစ်သွားအောင်ဆိုတော့ဒေါသဖြစ်သွားတယ်တဲ့ကိုယ်ကိုယ်တိုင်အဲ့ဒီဒုက္ခကိုခံစားရတယ်လို့ဒေါသဖြစ်တယ်ဒေါသဖြစ်တယ်ဆိုရင်ကိုယ့်ရဲ့စိတ်ခံစားမှု emotion ကပေါက်ကွဲနေအဲ့ဒီပုံကိုကြည့်ပြီးတော့စိတ်ဆိုးတယ်စိတ်ဆိုး but when another group instead got instruction in compassion feeling love for those sufferingအခုနောက်တော့အုပ်စုကသူအုပ်စုနောက်အုပ်စုခွဲတာတယ်နောက်တော့အုပ်စုကြတော့သူတို့ကိုကရုဏာခမထံ compassion သင်ပေးထားပြီးတော့ကရုဏာဘယ်လိုပွားတယ်အဲ့ဒါသင်ပေးထားတယ်သင်ပေးထားပြီးတော့အဲ့ဒီဓာတ်အဲ့ဒီဒုက္ခရောက်နေတဲ့လူရဲ့ပုံကိုကြည့်တဲ့အခါမှာဒေါသမဖြစ်ဘဲနဲ့မေတ္တာဖြစ်တယ်တဲ့တရားနာပေးတယ်ဒါကတကယ်ฌานะเจ็บจี้ดาจี้ได้ยกกะตะคู่ได้จี้ได้จี้ได้ฎับปองตะคู่ได้เว้ยจี้อายังวะตะคู่ได้เว้ยอนิจจายังทุกๆเว้ยทุกข์ยောက်နေတယ်ပုံတယောက်ကဒေါသဖြစ်တယ်တယောက်ကမေတ္တာဖြစ်တယ် they bring activated a completely different set of circuitsthose for parental love of a child ဟိုနောက်ကလည်းသူကဒီလက်စမီးလို့ circuit တွေရှိတယ်အောင်အုပ်စုနဲ့တအုပ်စုတို့လက်စ circuit ပုံစံမျိုးသူဆက်တွေ့ရတယ်ကရုဏာတရားပွားများဖူးတဲ့ပုဂ္ဂိုလ်ကြတော့မတရားတာနဲ့မတရားတာကိုတွေ့ရင်တော်တာဖြစ်မဲ့စာသူကမေတ္တာဖြစ်တယ်တဲ့ဒီမတရားတဲ့ဟာကိုပျောက်ကင်းသွားဘယ်လိုလုပ်မှာတော့မတရားလုပ်တဲ့ပုဂ္ဂိုလ်လည်းပဲဒီရှေ့ဆက်ပြီးတော့မတရားမလုပ်အောင်ဘယ်လိုကူညီနိုင်မှာတော့အဲ့လူတွေပေါ်မှာသူကရန်သူနဲ့မမြင်တော့ဘယ်သူကမှရန်သူနဲ့မမြင်မတရားလှုပ်ခံရတဲ့ပုဂ္ဂိုလ်လည်းပဲကြီးပြီးတော့အဲ့ဒီလိုနောက်ထပ်မတရားလှုပ်တာ
မခံရအောင်မကြုံရအောင်ဘယ်လိုလုပ်ရမ်းကောင်းမှာတော့အဲ့ဒါမျိုးတွေတွေးတယ်တကယ်လို့လူတယောက်ကကိုယ့်ကိုအเจ้าမဲ့လာပြီးတော့ဆဲဆိုတယ်ဆိုရင်လည်းပဲနံပါတ်1သူ့ကိုဒေါသမဖြစ်ဘူးဒေါသဖြစ်မဲ့ဆံမေတ္တာပဲဖြစ်မေတ္တာဖြစ်တယ်ဆိုဒီနေရာမှာဘာပြောတာတော့ဒီလူဒီလိုပဲဆဲတတဲ့အကျင့်မျိုးအเจ้าမဲ့သူများကိုတမင်သက်သက်ဝေဖန်တဲ့အကျင့်မျိုးရှိတယ်ဆိုရင်တော့တစ်ချိန်မဟုတ်ရင်တစ်ချိန်သူဒုက္ခရောက်လိမ့်မယ်သူအကျိုးကိုမျောလင့်ပြီးတော့သူ့ကိုဘယ်လိုပြောင်းလဲအောင်လုပ်ရမှာတော့ဆိုပြီးတော့တွေးပြီးတယ်ကိုယ့်ကိုလာဆဲတဲ့လူတော်မှာကိုကစိတ်မဆိုးပဲနဲ့သူ့ကိုပြုပြင်ပြောင်းလဲဖို့သူ့ကိုကူညီဖို့အတွက်ထပ်ပြီးတော့တွေးလိုက်ဒေဝတက်ကမြတ်စွာဘုရားကိုအယံဖြက်စည်းတာပဲဖြက်စည်းဖို့အများကြီးကြံစီပြိုင်ဆိုင်တယ်သူတယောက်တည်းပြိုင်ဆိုင်နေမကဘူးအိမ်ရှိမင်းသားရဲ့အာဏာကိုပါရယူပြီးတော့မြတ်စွာဘုရားကိုအစွမ်းကိုအဟံတားဖြစ်အောင်လုပ်တယ်ဖြစ်စီတယ်မြတ်စွာဘုရားရဲ့အသက်အန္တရာယ်ကိုလည်းပဲကြံစီတယ်ဒါပေမဲ့မြတ်စွာဘုရားကဒေဝတတ်ကိုတခါမှစိတ်မဆိုးဘူးကြောက်လည်းမကြောက်ဘူးပါဖြစ်လို့တော့ဆိုတော့ဒေါသဖြစ်စေတဲ့အုံနောက်ကတခါမှမတက်ကြွတော့ active မဖြစ်တော့။ဒါသိပ္ပံအခုသိပ္ပံနီးနေနေနဲ့ဟိုနားလည်နေ။နောက်ကအုံနောက်က active မဖြစ်တော့။ရှေ့ပိုင်းကအုံနောက်လူသားတွေမှာပဲရှိတဲ့အုံနောက်။ဒရိတ်ဆန်တွေမှာမရှိတဲ့အုံနောက်အဲ့ဒီအုံနောက်prefrontal cortex ဆိုတဲ့အဲ့ဒီဒေတာလေးအဲ့ဒီဒေတာပဲ active ဖြစ်တယ်ဒါကြောင့်မြတ်စွာဘုရားကဒေဝတတ်ကိုဒေဝတတ်အတွက်စိုးရင်ပဲစိုးရင်နေတယ်ဘာနဲ့တူရောဒီမှာ those for parental love of a child တူဦးဒီတော့ယင်သွေးရှိတဲ့မိခင်ကသူ့ရဲ့ယင်သွေးအတွက်အမြဲတမ်းစိုးရင်တယ်လို့သူ့ရဲ့ယင်သွေးကသူ့ရဲ့ကလေးကသူပေးတာကိုတံပိုးမထားလဲပဲအမေကစိတ်မဆိုးနိုင်ဘူးဘာဖြစ်လို့စိတ်မဆိုးနိုင်တော့ဒီကလေးအတွက်စိုးရိမ်တဲ့မေတ္တာတရားရှိတယ်စိုးရိမ်တဲ့မေတ္တာတရားနဲ့ဟိုကစိုးရိမ်ပြီးတော့ဒေါသဖြစ်တာနဲ့ဒီနှစ်ခုကွာခြားတယ်စိုးရိမ်မှုကနေစတာကြီးပဲမတစ်ခုကit ends up in anger ဒေါသနဲ့ဆုံးသတ်သွားတယ်တယောက်ကြတော့ကူညီခြင်းနဲ့မေတ္တာစိတ်ကရုဏာစိတ်ပို့ပြီးတော့မှအားကောင်းလာ After 2 weeks of either compassion training or cognitive appraisal a self focus in which you are taught to think differently about the causes of negative eventsသူတို့ကလူတွေရဲ့အုံနောက်ကိုစမ်းတတ်တာဒါဒီဝက်စ်ကွန်ဆင်တက်ကတူကအမေရိကဝက်စ်ကွန်ဆင်တက်ကတူကပါမောက္ခကြီးဒေါက်တာရစ်ချတ်ဒေးဗစ်ဆန်ဆို1953ခုနှစ်ကလေးကမဟာစီနီးရဲ့ဆရာကိုင်ကနီးရဲ့အိန္ဒိယနိုင်ငံမှာရှိတဲ့ဗုဒ္ဓဂယာမြန်မာကျောင်းမှာပရမဆုံးချင်းကျက်ပေါင်း90ဆယ်စကန်း90ချင်းဆက်တိုက်ထိုင်နေစီအဲ့အဲ့ဒီနေပြီးတော့တရားထိုင်တဲ့ခါမှမပြတ်ဘူးမပြတ်ဘူးနေမခါဘူးအနောက်နိုင်ငံသားတွေသူတို့တရားထိုင်ခြင်းနဲ့စိတ်ရှိအောင်ဘယ်လိုလုပ်ရင်ကောင်းမှာဆိုအမြဲတမ်းတွေးနေစီအဲ့ကရုဏာဖြစ်တယ်အဲ့ဒါကြောင့်ဒီသူရိနာတွေလုပ်တယ် The emotional life of your brain ဆိုတဲ့ဒီစာအုပ်လေးကိုယ့်ရဲ့ emotion နဲ့ကိုယ်စိတ်ခံစားမှုနဲ့ကိုယ့်ရဲ့အုံနောက်ဘလို့ဆက်ဆက်မှုရှိတော့ခန္ဓာစိတ်ဆိုးတယ်ဆိုရင်အုံနောက်ရဲ့ပယ်ပိုင်းကအလုံးလုံးတယ်ပယ်ပိုင်းကိုထိခိုက်စေမေတ္တာပွားများတယ်ကရုဏာပွားများတယ်မုထိတာပွားများတယ်ဆိုရင်အုံနောက်ရဲ့ပယ်ပိုင်းကိုအားကောင်းစေ
Eddie emotion the positive negative emotion the ne o now belo set set de so ra go tu de na lou pi do pya de sa o a lo na pat cha de cha pi de chein ma ma o now go pyan pi do dat bon yai ji de a phra ai no de khu do program le lou pi do ông nào cũng đáp bông dài cả, sẽ quên xa xa khảo nào, tôi nói game đi chuyện hả? PC ô xa, nhà về đấy, à cái gì, đi game bộ, game được cũng, không biết là game được cũng nhà về, để tôi nói đi chuyện hả? Đi chuyện bây giờ, tại cái tổ cháu nào đấy cũng, cái gì khai? Redistribution game được không? PC ô xa đấy cũng, nhà về bây đấy. Game. PC Osa, Mia will be at a lee. A cone bay be dog. Eddie Coane de Saint, Bobby Dun and a Bogoga, Damon Dun and a Bogozi. Do ye? PC Osa, the Yao Dare, Azua Lebe, Eddie a cone de Ne. Sikande, Saute, Seon is Haute, Town is Haute, Land is Haute, Lizard is Haute. Lông chồng gì đi tha rồi, ta tân an lâu nè, tụm nhà ta qua ở lâu ta, ta na sinh nhật mới vô, ta na bảo mi tìm vô, ấy thì vợ chị khám bi rồi lâu ta, ta hồ chí bi rồi, ba tí chín nào rồi, tu đi nào rồi ba tí chín nào, lưu ra, phải lo ăn ra sẵn đấy, phải lo tụm nhà ăn chua tuyệt tuyệt đấy rồi, đã lâu tí chín, ấy thì program thế mà. Zác cao đặc cao ngã, đặc chia zác cao đặc cao ngô. Chỉ thính lô rồi xưa ra, hôm lấy nào vợ, lấy lấy nào, lấy lấy ví dụ, đi xe đô la bia mới học, đô la phải bia đấy. Ấy đi học cũng nhẹ đấy, cháu na đi mà, đi nhẹ mà, mà đi ăn mua cũng nhẹ, bị injustice cũng nhẹ, mà đi ăn lẩu đâu cũng nhẹ. Ấy luôn mà đi ăn lẩu đâu nhẹ đấy cả mà. Nhiều người trong đó thì mà đổ thập xét là thả được khu cơ rô chí. Nếu mà cơ rô nà thì á thay mì đề bố quá đổ thập mà phía vụ đề. Mà phía bên này ấy thì lên lê khai nè lưu vô ta nà rê nè nè chẳng bí đọ. Ồ tôi rô yê vui dụ thì á nè bí đọ chẳng bí đọ vui bí đề bố bí đọ vui bí đề nà sa phù bi lo vui bi đề nà sa phù bi lo si đề na cao nè ác kru na si đề bộc số lô ra cái tuệ chết na học chia lệ ao chú giải niệm đó tâm mà phá vỡ nên lâu đề lục chúa chín ai ra đề mà cao vũ tru ca increase activation in circuits of attention attention cái này bộ cao là đề đề tự đi khi you say the niệm mà bố biết được câu này perspective taking shoot out mang cái này shoot out này biết được chắc thân anh cũng có chỉ shoot cái niệm mà này bố câu này positive feeling khán giả mua cái này sẽ khán giả mua này bố biết được ở biểu đồ bố sang này này the more of this activation the more altruistic thì sẽ bay on out bố bí đó, để cho anh đi, tụi mía ở đây, bố bí đó tuê lì bà bè. Ai đó thích nhạc mà, nào xa mẹ nà tìa cố gắng. One study found that just 10 minutes of loving kindness practice boosts a person's good feelings and sense of social connection, if only temporarily. Nhiệt đà kà mẹ thà, thà mô gà rù nà kà mẹ thà ngô, khôn nằm nè bè tia thai nè bố cô. Ấy là tui ô nào cô bèm bì rò. Thế bông yai chì rè khai chà rò. A sense of connection sò rà. Bê gà lù rì nè, bê nà mà thai nè lù rì, yà quà thai à lù rì, cô tai mì nà mà xì rè lù rì nè. Sense of connection sò rà. Sà tuè mù xì rè. Sà sà mù xì rè. Feeling mù khăn xà rè.
เสด็จจ่าเลยส่วนเสด็จจ่าได้คำว่างาเจตนากะงาไปสิดิบจันนามโยงาไปสิเดปัตุมางาเจตนาอุมติบุงาเจตนามโยเลยปัตุมาไม่สิบุสูบิโรไอ้ที่ดุขะกูงาสุเรอัตตาไม่สิเนจิสามุเวจ่าเลยส่วนงาไปสามุเวจ่าเลยจันนังลมอมังการอเสระเอาหน้าเลยไป โอ้แต่ว่าธรรมะเอาหมดโตหมดเบาหนอมาเอาธรรมะเสียได้เอาหนางาบงงาบงจะบงเอาหนางาบงจะบงเอาหนางาบงจะบงเอาหนามาเอาท่านนั่งลงมาธรรมะเสียแต่เมื่อกว่าธรรมะเสียได้จ่าได้ปูนี่เนี่ยสิไอ้ที่เชื่อมาท่านนั่งลงมางาไปสามัญจ่าได้ไอ้ลุ่มยุ่งยินเด็ดทีนี้มาดูข้ากูพานะจีดารงสโร อัตตาเนจีระอัตตาเนจีระงาสุบิโรจีไอ้ลูกจีเนี่ยขามาสันสบโซเชียลคอนเนคชั่นสุระแต่ชาวลูกเรียนเนี่ยกูมาสัสมุชีโรเมทินอ่ะธรรมะสิ่งที่เรศาสตร์นั้นมีอาสุสามวิจารเรศุระกูเข้าเนี่ยมาไม่เห็นอ่ะเศรษฐุยังขันอ่ะเศรษฐียังขันอ่ะไปเอาเนี่ยที่เนี่ยที่เกิด ชาวยาขายนมจ้าอาบ้าเดียบสิสิเสชาวบ้านจ้าไอ้เดี๋ยวมาโกบายโอ้ตุ้มยาดีเลยเว้ยสามัญจ้าลูเดชีเลยส่วนบิดาโกบุปยาอาบีดามอยู่งาเดียวเทมโหบุปยาอาบีดามอยู่ไอ้ลูกเสียมอยู่ได้มวยนะอะทูดพี่เมตตาโรกรุณาโรมาลูกเทปุกเซนส์ออฟ คอนเนคชั่น Professor Richard Davidson group had found that after 8 or so hours of training in loving kindness, volunteers show strong echoes of those brain patterns found in more experienced meditators. Karuna mhote tiya achai thai ne lu ye onao ne. Karuna tiya shinai ve thai ne lu ye onao. Pongsan chen te mokwa ho te, pattern chen te mokwa. Dhali go kong mong. โอ้ดูดูดีเลยฮะเพียวเพียวจ้าจริงไอ้เราสามีนาที่อาจจะเส้นเนี่ยค่ะพลุเปลี่ยนบิดอ่ะจริงชงท่านเรา The cultivation of loving concern for other people's well-being has a surprising and unique benefit. The brain circuitry for happiness energizes along with compassion. ตุ้มย้ายอ่ะโจซีบัวอัตเวะ ผู้บรรดาได้พวกกูเสวนสารได้พวกกูลูลาได้พวกกูไอ้ที่พวกกูอ่ะเนี่ยตัวรู้ด้วยอะไรอย่างกูอันโอเวอร์เลยเซอร์ไพรส์ยังไงยูนิคเบนฟิตอย่างกูอันโอเวอร์สังเกตด้วยอะไรอันนี้เด้งอ่ะไอ้เราบารองสุดหรอกพิจารณาสิได้โอ้โนอปายงั้นแอคทีฟสุดมาแล้วแฮปปี้เนสส์พิจารณาสิได้ โอ้หน้าอย่าไปตัวแต่จ้วงมากระรุนานี่ไอ้ตัวแต่จ้วงเลยเด็กนะ brain circuitry for happiness energizes along with compassion กระรุนานี่พัฒนาไปดอกนอกจากโอ้หน้าจะทำไปดอกพี่โอกระรุนาเจนทาร์ได้พวกกูนี่เนี่ยเด็กบัลลูเลขนาดีสี่ดวงส่วนเลขนาดนั้นมีตัวมีพวกมุติได้มาพี่โอจ้าจ้า Someone high in openness to new experience has strong social intuition. She is also very self-aware and tends to be focused in her attention style.
ကရုဏာရှိတဲ့ပုဂ္ဂိုလ်အလိုအလျောက်တတိတရားကောင်းပါတယ်နောက်ပြီးတော့ high in openness ဆိုတာကသူ့မှာသူ့ရဲ့စိတ်ကပိတ်မထားဘူး close up မဖြစ်ဘူးပွင့်လင်းတယ် open ဖြစ်တယ်ကောင်းမမာဘူးလို့ပြောတယ်1989ခုနှစ်တုန်းကအနေထားနဲ့စီးပွားရေးကိုဘယ်လိုပုံစံမျိုးလုပ်ရတယ်အခု open market economy ပွင့်လင်းနေဒီဈေးွက်စီးပွားရေးစနစ်ရောက်လာတဲ့ခါကျတော့အနေထားအရဘယ်လိုပြောင်းလဲမယ်ဆိုတာအဲ့ဒီပြောင်းလဲမှုကိုကိုကကြိုးဆိုတယ်တဲ့ဒါ open ဖြစ်တယ်လို့ခေါ်တချို့ကျတော့ကြောက်စိတ်နဲ့အဲ့ဒါတွေကိုလက်မခံဘူးကိုတိတဲ့ဟာကိုပဲကိုဆွဲကင်ထားတယ်မတိတဲ့ဟာဆိုရင်ကြောက်စိတ်ဝင်တယ်မတိတဲ့လူနဲ့တွေ့တဲ့ခါမှာကလေးတွေပါဖြစ်တော့ကြောက်စိတ်ဝင်တယ်သူရဲ့ခန္ဓာကိုယ်တစ်ခုလုံးတင်းမာသွားတယ် frozen ဖြစ်သွားတယ်ကလေးမတိတဲ့လူနဲ့တွေ့တိတဲ့လူနဲ့ကြတော့သူက relax ဖြစ်တယ်စိတ်ကတက်တောင်တက်တာရှိတယ်ဒီနေရာမှာကရုဏာရှိတဲ့ပုဂ္ဂိုလ်ဟာတဲ့အဲ့ဒီလိုအတွေ့အကြုံအသစ်တွေနဲ့ပတ်သက်ပြီးတော့သူတို့မှာသူတို့စိတ်ကပွင့်လင်းတယ်တဲ့ဖွင့်ထားတယ်ပေါ့အဲ့ဒီပုဂ္ဂိုလ်တွေဟာ social intuition ဆိုတာဘေးပတ်ဝန်းကျင်ကဘာတွေဖြစ်နေတယ်ဘယ်သူကပျော်ရွှင်နေတယ်ဘယ်သူကတော့စိတ်ညစ်နေတယ်ဘယ်သူကဒုက္ခရောက်နေတယ်အဲ့ဒါတွေကိုလည်းပဲသူကစိတ်ဝင်စားတယ်social intuition အဲ့ဒီလိုစိတ်ဝင်စားတဲ့ပုဂ္ဂိုလ် social intuition ရှိတဲ့ပုဂ္ဂိုလ်က conscientious person တဲ့ conscientious person ဆိုတာအမှန်တရားကိုလိုလားတဲ့ပုဂ္ဂိုလ်လည်းဟုတ်ပါတယ်အသိပညာရှင်တွေပြောတာမြတ်စွာဘုရားဟောထားတဲ့တရားတော်ကိုအခုကျမှပဲသိပံပညာကတက်တည်ပြန်ဆိုလိုတာက၅ပါးသီလဒီနေ့၆တိကြပါဏာတိပါတာအာဒိဏံဒါနာကာမိတုမိစ္ဆာစာရာမုတဝါဒာသူရမေရယမိစ္ဆာပမထထာနာဝေရမဏိတေခာပဒံတမတိယဘာကြောင့်၆တိတာတော့လူအတိုင်းဝိုင်းမြတ်သားစေခြင်းလို့ပါဏာတိပါတာဝေရမဏိသူများကိုမနှိမ့်ဆက်ပါသူများကိုအနိုင်မကျင့်ပါဘူးပိုက်ဆံနဲ့လည်းအနိုင်မကျင့်ဘူးအာနာနဲ့လည်းအနိုင်မကျင့်ဘူးအိုးစုအင်အားနဲ့လည်းအနိုင်မကျင့်ဘူးဘာနာတိပါဒဝေရမဏိသူအသက်ကိုမသတ်ပါဘူးဘာဖြစ်လို့ဒီလိုလုပ်တာတော့ကိုယ်အိမ်နီးနားချင်းတယောက်ကသူများကိုအနိုင်မကျင့်တတ်ဘူးအေးစေးနေတတ်တယ်မြတ်တာတရားရှိရဲဆိုရင်သူနဲ့အိမ်နီးနားချင်းဖြစ်ရတာစိတ်အယံချမ်းသာတာပဲတရက်ွက်လုံးငြိမ်းချမ်းတယ်အဲ့လိုမဟုတ်ဘဲနဲ့ကိုအိမ်ဘေးကလူကတခိုးမှုနဲ့ဒါမှမဟုတ်လူတက်မှုနဲ့ထောင်းနေထွက်လာဆိုစိတ်ထဲမှာဘယ်လိုဖြစ်သွားလဲချက်ချင်းစိုးရင်စိတ်တက်သွားတယ်ဘာနာတိပါဒဝေရမဏိကကိုတယောက်ထဲအတွက်ဆောက်တည်တာမဟုတ်ဘူး social impact ဆိုတာလူမှုရေးပိုင်းဆိုင်ရာမှာအကျိုးသက်အောင်မှုရှိတယ်အကျိုးသက်အောင်မှုရှိအာဒိဏဒါနာဝေရမဏိဒီတိုင်းပဲသူတို့ဘာကိုဆောင်မခိုးပါဘူးဆိုကိုယ်အိမ်နီးနားချင်းကိုခီးသွားနေတာမှာသူတို့ကိုတော့ပေးထားပြီးတော့ကိုအိမ်ကိုစောင်းလျှောက်တယ်အဲ့လောက်ထိစိတ်ချရတယ်ဆိုရင်အာဒိဏတံဝေရမတိတ်ခပဏတမာတိယမိတိတ်ခဘောလုံခြုံတဲ့လူတို့အိမ်မှာရှိတဲ့ကြောင်တွေကြွက်တွေလည်းပဲလာပြီးတော့အစာချွေးပေးတယ်တို့အိမ်လည်းပဲစောင်းလျှောက်ပေးတယ်အဲ့လိုပုဂ္ဂိုလ်မျိုးရှိရင်တိတ်ကောင်းတာပဲအမေရိကန်နိုင်ငံအင်္ဂလန်နိုင်ငံဘုံဘုံရင်းနှီးတဲ့နိုင်ငံနှစ်နိုင်ငံ
အလူတွေခီးသွားတယ်ဆိုတော့မိသားစုအများကြီးမရှိဘူးလေ၂ယောက်၃ယောက်၃ယောက်အဲ့လိုရှိတယ်ခီးသွားတယ်ဆိုရင်ဘေးအိမ်ကလူတွေကိုတော့ပေးထားခဲ့တော့ပေးထားခဲ့တော့ပေးထားပြီးတော့သူတို့ခီးထွက်သွားဟိုကလည်းပဲလာလာကြည့်ပေးတယ်ဟိုကအိမ်နေကိုအိမ်နေနှိုင်းချင်းလဲသူတို့ခီးသွားဆိုကိုတော့လာပေးထားတယ်ကိုကလည်းပဲသူတို့အိမ်ကိုကြည့်ပေးထားတချို့အမေရိကန်နဲ့တချို့ပြည်နယ်တွေမှာဥပဒေရခြံစည်းရုံးမထိုင်အောင်ခြံစည်းရုံးမရှိဘူးဘုံမလို့အင်္ဂလန်နိုင်ငံအော့စဖော့မြို့မှာခြံစည်းရုံးရှိတယ်ဒါပေမဲ့ဟိုတကားမရှိဘူးဒီတိုင်းအမြဲတမ်းဝင်နိုင်ထွက်နိုင်တခိုးမရှိဘူးလားဆိုရှိပါတယ်မြစ်ပတ်လူမရှိဘူးလားရှိတယ်ရှိလို့လူကြီးတွေကစိုးရိမ်နေတဲ့သူတို့အိမ်အဖောက်ခံရမှာစိုးရိမ်နေတယ်အိမ်အလုံးပေါင်း2000ကျားမှတအိမ်မဲ့ဖောက်ခံရတယ်ဒါပေမဲ့အိမ်အလုံး2000လုံးကမိသားစု2000လုံးကသူတို့အိမ်ဖောက်ခံရလိမ့်မယ်ဆိုပြီးတော့စိုးရိမ်နေ2000ထဲမှာတယောက်ဖြစ်မှကြောင်းအဲ့တော့ဒီနေရာမှာဘုန်းပြောချင်တာကစိတ်ဝင်စားစရာလေ social intuition လူမှုရေးနဲ့ပတ်သက်ပြီးတော့သူများတွေရဲ့ဒုက္ခဒုက္ခကိုစိတ်ဝင်စားတယ်တရားမျှတာဒါမမျှတာဒါစိတ်ဝင်စားတယ်လူတွေစီးပွားအဆင်ပြေတာမပြေတာစိတ်ဝင်စားတယ်သူများရဲ့ဒုက္ခကိုစိတ်ဝင်စားတယ်လို့ပြောတယ်ဘုရားတရားတော်လေ့ကျင့်တာလေသူများရဲ့ဒုက္ခစိတ်ဝင်စားမှဘုရားတရားတော်လေ့ကျင့်နေတာသူများဒုက္ခဖြစ်မှာဆိုလို့ဘာနာတိပါဒဝေရမဏိတိတ်ခံလို့သမာတိယမိစောက်တည်လိုက်၅ပါးတိလာစောက်တည်လိုက်၅ပါးတိလာဘာအခြေခံတော့ကရုဏာအခြေခံတာကရုဏာအခြေခံဘုံဘုံပါဠိတွေတိတ်မပြောသေးဘူးအခုဟိုအင်္ဂလိပ်စာအုပ်တွေဖတ်ပြီးတော့ပြောနေတာဘုရားတရားတော်ကြောင့်အဝိဟိန္ဒကရုဏာရှင်အဝိဟိန္ဒမရှိဘူး non ဒီအဝိဟိန္ဒဖြစ်တယ်ဆိုတော့ဝိဟိန္ဒမရှိဘူးပေါ့ violent မရှိဘူးအကြမ်းဖက်မှုမရှိဘူး non violent ဖြစ်တယ်ဒါကရုဏာနဲ့ပတ်သက်တယ်မက္ကင်ရှိပါထဲမှာဆိုရင်အဝိဟိန္ဒသင်္ကပ္ပဆိုတာတမသင်္ကပ္ပထဲမှာပါတယ်မက္ကင်ရှိပါထဲမှာပါတယ်ကရုဏာဘာဝနာမဟုတ်ရင်မကြဘူးလို့ပြောမှဆိုလို့တန်ဧရံကုန်မှာတရားဟောတာအမေတွေစုပြီးတော့တရားဟောတာတရားဟောပေးတယ်ဘုံဘုံကဒါလေးသင်ပေးတယ်ကရုဏာကမ္မထမ်းလေးသင်ပေးတယ်ရှင်ပြတပြီတော့လေရိတ်တာတွေဝင်တာပဲတဲ့ညာစင်လဲနာတာပဲဒါပေမဲ့ကရုဏာကမ္မထမ်းမကြဘူးအဲ့လိုဖြစ်မှဆိုလို့ခဏနေကြရင်ပါဠိနည်းနည်းလေးရွတ်ပြမယ်ကြည့်ချင်တဲ့ပုဂ္ဂိုလ်စာကြည့်ချင်တဲ့ပုဂ္ဂိုလ်တွေသွားပြီးတော့ကြည့်နိုင်အောင်အခုတိဗ္ဗံပညာရှင်တွေသူရဏလိုတဲ့ဟာလေးထပ်ပြီးတော့ပြောနေတယ်။အဲ့တော့အတိုင်းလူအတိုင်းဝင်ထဲမှာတရားမျှတာမှုရှိတယ်မရှိဘူး။အဲ့ဒီဟာကိုစိတ်ဝင်စားတဲ့ပုဂ္ဂိုလ်၊မှုခင်းနေနေတဲ့များတဲ့ဒါစိတ်ဝင်စားတဲ့ပုဂ္ဂိုလ်၊သူများတွေအစဉ်ပြေလားမပြေဘူးလားဒါစိတ်ဝင်စားတဲ့ပုဂ္ဂိုလ် social intuition ရှိတဲ့ပုဂ္ဂိုလ်ဟာ social intuition ရှိတဲ့ပုဂ္ဂိုလ် ਨੇ တရားမျှတာမှုကိုလိုလားတဲ့ပုဂ္ဂိုလ်ဒီနှစ်ဦးအတူတူပဲ။တူတူပဲကိုတယောက်ထဲမှာနေလို့မရတာကိုတယောက်ထဲအဆင်ပြေလို့မရဘူးကိုရဲ့ customer တွေလည်းအဆင်ပြေမှတခြားလူလည်းအဆင်ပြေမှမိခိုးနေတာလေတခြားလူပဲအဆင်ပြေလို့မရဘူးကိုလည်းအဆင်ပြေမှအချင်းချင်းမိခိုးနေတာဟုတ်ဂျုံကိုင်းမိကိုင်းဂျုံမိအဲ့ဒီလိုအရည်သွေး၃ခုရှိပြောခဲ့အရည်သွေး၃ခုရှိတဲ့ပုဂ္ဂိုလ်၃ခုကဘာတော့ဆိုအတွေ့အကြုံအသက်နဲ့ပတ်သက်ပြီးတော့ချောင်းစိတ်မဝင်ဘူးပွင့်လင်းတယ်နံပါတ်၁နံပါတ်၂ကျတော့တရားမျှထားမှုလူလားတယ်နံပါတ်၃ကျတော့ဘေးပတ်ဝန်းကျင်ဘာဖြစ်နေတယ်ဆိုတာကိုစိတ်ဝင်စားတယ်
သူတို့အကျိုးစီးပွားအတွက်စိုးရိမ်စိတ်ရှိတယ်လေအဲ့ဒီအရည်အသွေးသုံးခုရှိတဲ့ပုဂ္ဂိုလ်ဟာတဲ့ extroverted person တဲ့အဲ့ဒီပုဂ္ဂိုလ်ကသူအတွက်တစ်ခုတည်းပဲကြည့်တဲ့ပုဂ္ဂိုလ်မဟုတ်ဘူးဣစ္ဆတာတစ်ခုတည်းပဲကြည့်တဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့ဗဟိတကိုလည်းပဲကြည့်တဲ့ပုဂ္ဂိုလ်ပါတဲ့ဣဇ္ဇတံဝါဗဟိတဝါတတိပိဌာဏတုတ်နာဖူးတဲ့ပုဂ္ဂိုလ်ဆိုရင်အဲ့ဒီဣဇ္ဇတံဝါဗဟိတဝါအတွင်းလဲကြည့်ပါအပြင်လဲကြည့်ပါအဲ့ဒီသုံးမအဆုံးမကဘယ်နှချိန်လောက်ပါမှမသိဘူးအဲ14 15 16 10အကျဉ်း20လောက်ပါနေမယ်သတိပဋ္ဌာန်တုတ်တယ်အနည်းဆုံးအကျဉ်း20လောက်ပါနေအဲ့ဒီလိုအပြင်ကိုလည်းကြည့်တတ်တဲ့ပုဂ္ဂိုလ် outward looking ခေါ်တယ်အဲ့ဒါလည်းရှိတဲ့ပုဂ္ဂိုလ်ဟာတဲ့ fast to recover သူ့မှာစိတ်ညစ်စရာရှိနေတယ်သူကမြန်မြန်ဆန်ဆန်ပြန်ပြီးတော့နယ်လန်ထူတယ်တဲ့ဒါအရေးကြီးတာ stress reduction stress management စိတ်ဖိစီးမှုကင်တွယ်တဲ့နေရာမှာအရေးကြီးပုံသူများရဲ့ဒုက္ခကိုကယ်ဆယ်ခြင်းအပြင်ကိုယ့်ရဲ့ဒုက္ခပုံများသွားမလားဒီလိုမဟုတ်ဘူးတဲ့မြတ်စွာဘုရားလည်းပဲဒါဟောတာတဲ့ဒါအဘေဒါကရုဏာမွေးပြီးတော့မွေးပွားများပြီးတော့သူများရဲ့ဒုက္ခများများစိတ်ဝင်စားပါမမှန်ကန်ကန်စိတ်ဝင်စားရတဲ့ဆိုရင်ကိုစိတ်ညစ်တဲ့အခါမှာအလွယ်တကူပြန်ပြီးတော့နလန်ထူတယ်ဒေါသဖြစ်တဲ့အခါလည်းပဲမြင်မြင်ဆန်းဆန်းပြန်ပြီးတော့အဲ့ဒေါသကိုကန့်တွဲနိုင်နေတယ်အဲ့ဒါက fast to recover resilient ဖြစ်တယ် emotion အရာကြန့်ခိုင်စိတ်ခံစားမှုပိုင်းဆိုင်ရာကြန့်ခိုင်She maintains a positive outlook. အကောင်းမြင်ဝါဒဆက်လက်ပြီးတော့ထိန်းထားနိုင်တယ်။စီးပွားအကျတဲ့နည်းနည်းလေးဖြစ်လာပြီဆိုရင်လူအများစုကအကောင်းမြင်ဝါဒကျသွားတယ်။အဲ့လောက်ထိမပြောသေးဘူး။ကားကျက်တာပဲရှိသေးတယ်။ကားကျက်တယ်ဆိုရင်အဲ့ဒီအချိန်မှာစိတ်ဖိစီးမှုတွေဖြစ်ပြီးတော့အကောင်းမြင်ဝါဒနည်းသွားတယ်။ပြောတဲ့စကားတွေကလည်းပဲ negative ဖြစ်တဲ့ဇာတ်ကားတွေပုံများတယ်အကောင်းပဲဆန်တဲ့ဇာတ်ကားတွေနည်းသွားတယ်ကိုယ့်အကူပြန်ပြီးတော့သတိထားကြည့်ပါစိတ်ခံစားမှုပိုင်းဆိုင်ရာဖြစ်တတ်တယ်အဲ့ဒါကြောင့်မြတ်စွာဘုရားကဒီကရုဏာဆိုရင်တဲ့ပါဠိလိုဘုံဘုံနည်းနည်းလေးဖတ်ပြမယ်နော်ဒုက္ခပနယနာကာရပဝတိလက္ခဏာကရုဏာဒါဓမ္မစရိယတန်လေးလာတဲ့စာသင်သားတွေဟိုတွေးခေါ်သင်အံ့ရတဲ့လက္ခဏာဒီစတုကလို့ခေါ်တယ်။ကရုဏာကသူတို့ဘာရဲ့ဒုက္ခကိုဖြေရှင်းပေးခြင်းနဲ့လက္ခဏာမျိုးရှိတယ်တဲ့စိတ်ဓာတ်မျိုးရှိတယ်အသွင်ပြင်းရှိတယ်။ငါနဲ့မဆိုင်ဘူးဆိုပြီးတော့အဲ့လိုစိတ်မျိုးမထားတိုင်းမဲ့အဲ့ဒီသူများရဲ့ပြဿနာကိုစိတ်ဝင်စားတဲ့အခါမှာတရားနာပိဋကတ်ကိုစဉ်းစားကြည့်တချို့ကစိတ်ဝင်စားရမကြသေးဘူးပောက်ကွဲပြီဒေါသဖြစ်ပြီကရုဏာမလုပ်လို့ဒုက္ခကတော့ပယ်ရှောင်နိုင်မှာတော့ Facebook မြန်မြန်ကြည့်တဲ့လူဆိုရင်ပို့ပြီးတော့မှသူများရဲ့ဒုက္ခပို့ကြရတယ်ပို့မြင်ရတယ်မြင်ပြီးတော့ဒေါသဖြစ်ရင်အဲ့ဒီပေါ်မှာကိုတက်ပြီးတော့ comment လုပ်မဲ့ဟာဒေါသနဲ့ comment လုပ်တယ်ဆိုရင်သူများဆဲလို့ကိုလည်းတက်ပြီးတော့ဆဲတယ်ဆိုရင်ကိုတိုင်းပြူပြူပုဂ္ဂိုလ်မဖြစ်နိုင်တော့ဘူးတိုင်းပြူပြူပုဂ္ဂိုလ်ဖြစ်မဲ့ဖြစ်ဖို့နေနေသာသာကိုရဲ့စိတ်ခံစားမှုတော့မှကိုမထိနိုင်ဘူး self regulation ဆိုတာမျိုးမရှိဘူးအဲ့ဒါနောက်တစ်ခုကဗရဒုက္ခဗရဒုက္ခသဟနာရတာဒါလည်းပဲသူများရဲ့ဒုက္ခကိုဖယ်ရှားပေးခြင်းတယ်
Awihenda pisupatana. Manesabu, anaimajimbu, anaimajim. Te yeji. Anaimjenelu. Te yao po lai, yakwetemarakare. A yansenier. Anaimjenelu osu po labisere. Ay osu, ay nama. Mizidile jadama, inzidile jadama, vaziwaidile jadama. Macau. Awihenda pisupatana. Awihinda Sudesagalo, Awihinda Tengapa, Karanga Jodalo, Tama Tengapa Tema Pare, Tama Tengapaka, Tila Tamari Pinya Tema, Perema Paro, Pinya Teka Tema Pare, Tiana Beda, Wisdom Tema Pare, Pinya Tema, Tajong Karunaga, Pinya Tema Pare. Compassion is part of wisdom. Karuna Tema Pare. Doka Tambo Vipati. Tiniyama. Tumyai a chosi poatwe. Sewin sara. So yin de niyama. Kutadi dea neye. Mieta dearu. Karuna dearu. Legitimate house. Toka peku yakuare. Mingla do tema pare. A toka and widazan. Toka machibu sore. Nidham yu mayaune. Tajo. Anger management. Te yeji de. Ku doda go. Pishin nine. ไก่นั้นน่ะโจไก่นี่ถ้าได้ยีจีดิโจไก่นั้นสันติยีจีนาวตะคู่กะกรุณาสรังปราทุกข์ติติสาธุนาหตยะกัมปนังกโรติติกรุณาตุมยาทุกข์ภิเยนะตรกองเตเยนะลงตากะต่งหลุดกรุณาโลขอดาตุมยาให้ทุกข์เสมซะ กินาติวะปราทุกขังเห็นติวินาเตติติกรุณาตุรบายะทุกข์ကိုဖယ်ရှားပေးခြင်းလို့လဲกรุณาလို့ခေါ်တယ်အဲ့တော့လွန်ခဲ့တဲ့နှစ်ပေါင်း2600ကဗုဒ္ဓတရားတော်ကဆိုထားတဲ့กรุณาအခုသေပံပညာရှင်တွေစိတ်ဝင်စားပြီဘာကြောင့်အရေးကြီးတယ်လို့ဘုံဘုံပြောခြင်းတော့ဆို ရှိကတိပ္ပံပညာရှင်တွေကစိတ်ရှိတယ်ဆိုတာကိုစိတ်တည်တံရှိတယ်ဆိုတာကိုမှလက်မခံဘူးစိတ်တည်တံမရှိဘူးအစအစအရာကဓာတုဗေဒပဲ Siwa beda le, senza ji, ai thema sai ma shi. O nao chang ba lila. Nalong chang ba lila. Rupa beda, physics da ji, poru bi rong, ma shi di. Di ne ja ro, sai di dan shi ba re. Turu, yong ji le khen la. Sai ko, training beda, sai ko tenan beda, boda diya ro le pe, po biro sai win sa la. Aku pomo, Dine sao yu la tau ba yu la. Na thao ne sakho na kone bhikire na neka. Di lo turi na lo thare sao de dribitan lo bhyama suriya. Turi na lo thare sao de sao maare. Chao ya ne goze jo paare. Engli bhaava ne. Turo po ne dea. Chao ya ne goze jo. Tha le ho ti se chen ne. Yamananga, Tiana Betanya, Tizit. The Karahakua, Tepen Pinya Lilara, Tepen Pinya Lebet, Tumia Lilar Hare, Buddha Ahonga Bekua, Payo Meshi did it. Goma Tepen Pinya Shimachi do, Bahama let Turina, Chachanana Malopu do, Pota Diaro Mayonji Dogu Sobido, Pesha Nibi. Erazo. Adilu, a dweishire boguri, tizi chinaka. Tebem chinya, a yangu, a kounde, nangandi, a tujin druye, te dantegudima. The dibitangu, leelare, bodavada dea, tainigu, leelare, tanari shibare, lupiochen. Have a degdu masuin.
အမျိုးသမီးပါမောက္ခရေတရား professor လင်းငန်းဆိုတဲ့ဆရာမကြီးကနှစ်ပေါင်း40ကျော်ပြီတရားထိုင်လာတယ်စိတ်တပေတာနီးနဲ့တရားထိုင်အောင်သင်ပေးတယ်ပြီးတော့စိတ်တပေတာနီးနဲ့တရားထိုင်တာတရားထိုင်နီးကိုလေးလာသူ့ရဲ့ဟိုတွေရှိပါတယ်သူ့ရဲ့ website တွေရှိ YouTube ထဲမှာလည်းပဲသူဆွေးနွေးတရားဆွေးနွေးတာတွေရှိအခုပြောတာအခုတစ်ထိဘုံဘုံရှင်းပြတဲ့ဟာကကရုဏာရဲ့သဘောတရားပဲရှိသေးတယ်ကရုဏာရဲ့သဘောလေး9မိနစ်လောက်တရားထိုင်ကြည့်ရအောင်ကရုဏာတရားထိုင်ရင်ဆိုတော့ဘယ်လိုထိုင်တာတော့နံပါတ်1ကိုယ်စိတ်ညစ်တာကိုပြန်တွေးပါစိတ်ဖိစီးမှုရှိတာပြန်တွေးပါတရားပွဲစီစဉ်ရတာတခါတည်းစိတ်ဖြစ်စီမှုတွေရှိတယ်အဲ့ဒါတွေးပြီးတော့ကိုယ့်ကိုပြန်တနာပါကိုယ့်ကိုပြန်တနာပါဘာပြဿနာရှိတုံးစီဒီကျမ်းမာရေးပြဿနာလားကျမ်းမာပြဿနာအဲ့ဒီအကြောင်းတွေပြန်တွေးပြီးတော့စိတ်ညစ်နေမဲ့အစားအဲ့ဒီအကြောင်းတွေးပြီးတော့ကိုယ့်ကိုတနာတဲ့စိတ်ပွားလိုက်ပါဒီနေရာတနာတဲ့စိတ်ကရုဏာစိတ်ကိုမွေးဖွားလိုက်တယ်ဆိုရင်အဲ့ဒီအချိန်မှာဒေါသမဖြစ်တော့စိတ်တက်မကြတော့လို့ပြောလို့အတိတ်ကကိုတွေးကြုံခဲ့တဲ့ပြဿနာတွေကိုလုပ်ခဲ့တဲ့အမှားတွေအဲ့ဒါလေးပြန်တွေးနေတယ်ရှိရဲ့ပြဿနာအပြဿနာပြန်တွေးပြီးတော့ဩဒီလိုပဲတို့ဘုဒ္ဓဆင်းနေနေနဲ့တို့ရဲ့ဉာဏ်ပညာလည်းပဲအတိုင်းတာရှိတယ်တို့သတိတရားအတိုင်းတာရှိတယ်တွေးဆွန်းရည်အတိုင်းတာရှိတယ်ဆိုပြီးတော့ကိုတနာလိုက်ပါကိုယ်ကိုတနာလိုက်ပါအဲ့ဒါလက်ခံလိုက်တာပဲအမှန်တရားကိုလက်ခံတယ်စိတ်တက်မကြပဲနဲ့လက်ခံလက်ခံပြီးတော့စိတ်တက်မကြနောက်ဆုံးမှာဘယ်လိုကရုဏာပွားနိုင်လဲဆိုဒီခန္ဓာကိုအမြဲတမ်းစောင့်ရှောက်ရတယ်အာဟာရတွေနဲ့စောင့်ရှောက်ရတယ်အိပ်စက်အနားယူမှုတွေနဲ့စောင့်ရှောက်ရတယ်ဣရိယာပုခဏခဏပြောင်းပေးပြီးတော့စောင့်ရှောက်ရတယ် limitation တွေအများကြီးရှိတဲ့ခန္ဓာကိုဒီခန္ဓာကိုတနာလို့ရအဲ့လိုမတနာဟုဆိုရင်အဲ့ဒီဒုက္ခဝေဒနာတွေနဲ့ကြုံတိုင်းကြုံတိုင်းစိတ်ညစ်တယ်စိတ်ညစ်တဲ့အုံနောက်အပိုင်းကတက်ကြွသွားမယ်အခုကျတော့စိတ်ညစ်တဲ့အပိုင်းကမတက်ကြွဘဲနဲ့အုံနောက်ရဲ့ရှေ့မှာရှိတဲ့အရှေ့ပိုင်းမှာရှိတဲ့ ACCAnterior cingulate cortex ဆိုတဲ့အဲ့အပိုင်းကသူအလုံးလုံးပါဒုက္ခနဲ့တွေ့ပြီးတော့စိတ်တက်မကြအောင်လုပ်တဲ့နည်းပဲကရုဏာပွားနေစဒါမဲ့ကိုယ်အကြောင်းပဲတွေးတယ်ဆိုရင်အတ္တဖြစ်တတ်တယ်တဲ့အတ္တဆန်တတ်တယ်ဒါကြောင့်သူတို့ဘာရဲ့ဒုက္ခကိုလည်းတွေးပြီးပါကိုယ်အခြေဆုံးပုဂ္ဂိုလ်ကိုယ်နဲ့အရင်းအနှီးဆုံးပုဂ္ဂိုလ်တွေရဲ့ဒုက္ခကိုတွေးပြီးတော့တဏှာရဲ့စိတ်လေးမွေးပြီးပါသူရဲ့ပြဿနာတစ်ခုတွေးပြီးတော့တနာတဲ့စိတ်လေးမွေးပြီးနောက်တစ်ခုတွေးပြီးတော့တနာတဲ့စိတ်တစ်ခါထပ်မွေးပြီနံပါတ်1ကမိမိကိုယ်ကိုနံပါတ်2ကကိုယ်နဲ့အရင်းနှီးဆုံးပုဂ္ဂိုလ်တွေနံပါတ်3တခြားမိသားစုဝင်အားလုံးနဲ့ကိုယ့်ရဲ့တငယ်ချင်းတွေအဲ့ဒါသူတို့ကို2ယောက်3ယောက်ရွေးပြီးတော့သူရဲ့ပြဿနာအကြောင်းစဉ်းစားပြီးတနာတဲ့စိတ်လေးမွေးပေးပါကရုဏာချီမြင်ဆိုတာချီမြင်ကသူကချီနှောင်ထားတာချီကျိုးတစ်ခုတည်းဆိုရင်အဝတ်စားဖြစ်မလာဘူးအထယ်ဖြစ်မလာဘူးအထယ်ဖြစ်ဖို့အတွက်ချီမြင်နေတစ်ခုနဲ့တစ်ခုပေါင်းဆက်ဖို့လိုအပ်တယ်မြဲမြံအောင်တုံ့နှောင်ထားဖို့လိုအပ်တယ်အခုအချိန်မှပါနဲ့တုံ့နှောင်ထားတာတော့ဘုံမုံတို့တဘာဝအရာဒုက္ခနဲ့တုံ့နှောင်ထားလူဘဝအရာဒုက္ခရှိတယ်လေဒုက္ခနဲ့တုံ့နှောင်တာလေဒါပေမဲ့အဲ့ဒီဒုက္ခကိုကြည့်ပြီးတော့သူရောကိုရောစိတ်တည်ညစ်ဒေါသတွေဖြစ်နေဆိုရင်အဲ့ဒီ connection အဲ့ဒီဆက်သွယ်မှုပြတ်သွားတတ်တယ်တဲ့တယ်လီဖုန်းခေါ်တဲ့အခါမှာခေါ်လို့မရဘူးဆိုရင်ဘာပြောတော့ပြင်ပ area ရောက်တယ်ရောက်နေတယ်
တယောက်နဲ့တယောက် emotional connection စိတ်ခံစားမှုပိုင်းဆိုင်ရာဆက်သွယ်မှုမရှိတော့နားလည်မှုမရှိတော့နားလည်မှုမရှိတော့ဆိုရင်အချိန်မရွေးထပြီးတော့စကားများနိုင်တယ်ဒေါသဖြစ်နိုင်တယ်ရံဖြစ်နိုင်တယ်အတင်းပြောနိုင်တယ် negative အကြောင်းတွေတယောက်အကြောင်းတယောက်ကိုတယောက် negative အကြောင်းတွေတွေးနိုင်တယ်မကောင်းအကြောင်းတွေတွေးနိုင်ဘာဖြစ်လို့တော့မေတ္တာရဲ့ area ပြင်ပကိုရောက်သွားလို့ signal မရတော့ဒါကြောင့် connection ကောင်းအောင် line ကောင်းအောင်ဘာလို့အမတော်ကရုဏာပွားမယ်အဲ့လိုကရုဏာပွားမယ်ဆိုရင်တင်ကြီးရွှေရဘိုးထေကဘိုးထေလှလှလေးတွေရက်တယ်လို့ပဲကိုယ့်ရဲ့ဘဝအမြင်ကလည်းပဲနေရာတိုင်းနေရာတိုင်းဘယ်နေရာကိုပဲကြည့်ကြည့်ခဏိုက်ရှင်းရှိနေတယ်လူချင်းသိဖို့မလို့ဒုက္ခရှိတဲ့လူကြည့်ရင်လည်းပဲကိုခဏိုက်လွတ်လို့ရတယ်အတင်းပြောတဲ့လူကိုယ့်ကိုအတင်းပြောတဲ့လူကိုကြည့်တာတော့မှဩဒီလိုသူစိတ်ဒုက္ခရောက်နေတယ်ထင်တယ်သူရဲ့အုံနောက်ကဒေါသဖြစ်တဲ့အုံနောက်တိတ်ပြီးတော့တက်ကြွနေတယ်အလုလုနေတယ်အဲ့လိုသူ့ကိုနားလဲပေးလိုက်ရင်သူနဲ့ connection ရှိသွားတယ်အဲ့လို connection ရှိသူတို့ကိုစိတ်မဆိုးနိုင်တော့သူများကိုယ့်ကိုစိတ်ဆိုးတယ်ကိုကပြန်စိတ်မဆိုးဆိုတော့ကိုယ့်ဘက်ကပုံမြင့်တာပေါ့တီလာသမာဓိပညာပုံမြင့်တာပေါ့သူများကိုယ့်ကိုအတင်းပြောတယ်ကိုကအတင်းပြန်မပြောဘူးအတင်းပြောလူကောမှကိုကနားလဲတယ်ဩသူတို့မှအားငယ်တဲ့စိတ်တွေဖြစ်နေတယ်ထင်နေဆိုပြီးတော့နားလဲပေးလိုက်တယ်ဆိုကိုယ့်ဘက်ကမြင်တာပေါ့မြင်ုံနေမကဘူးစိတ်လေချမ်းသာတယ်ဒါကြောင့်ကရုဏာပွားပါနံပါတ်1မိမိကိုကိုနံပါတ်2ကိုနဲ့ရင်းနှီးဆုံးပုဂ္ဂိုလ်တွေသူတို့ရဲ့ဒုက္ခကိုတွေးပြီးတော့ကရုဏာပွားပါနံပါတ်3အပြင်ချဲ့ပြီးတော့တခြားမိသားစုဝင်တွေနာတငယ်ချင်းတွေသူတို့ကြောင့်တွေးပြီးတော့ကရုဏာပွားပါသူတို့ပြဿနာတွေးပြီးတော့ကရုဏာပွားပါနံပါတ်4အရေးကြီးဆုံးကိုယ့်ကိုအတင်းပြောဖူးတဲ့လူကိုယ့်နဲ့စကားများဖူးတဲ့လူတယောက်ရွေးပြီးတော့သူ့ရဲ့ဒုက္ခကိုမြင်အောင်ကြည့်ပါပြီးရင်သူ့ကိုကရုဏာပွားပါတနာရစိတ်လေးမွေးပါအဲ့လိုတနာရစိတ်လေးဘာကြောင့်မွေးတင်တာတော့သူကမှတပည့်တော်တို့ပေါ်မှာကောင်းတဲ့စိတ်မထားဘဲနဲ့သူ့ကိုဘာဖြစ်လို့ကရုဏာသွားပွားမှာတော့ဒီလိုမေးနိုင်စရာရှိတယ်။သူ့ကိုကရုဏာမပွားနိုင်ဘူးဆိုရင်သူနဲ့တွေ့တိုင်းတွေ့တိုင်းကိုယ့်ရဲ့စိတ်ထဲမှာကုသိုလ်စိတ်ဖြစ်မလားအကုသိုလ်စိတ်ဖြစ်မလားအကုသိုလ်စိတ်ပဲဖြစ်တယ်။ကြောက်တဲ့စိတ်ဖြစ်ရင်ဖြစ်မယ်မကျေနပ်တဲ့စိတ်ဖြစ်ရင်ဖြစ်မယ်ဒေါသစိတ်ဖြစ်ရင်ဖြစ်မယ်အဟုတုစိတ်တွေဖြစ်သူ့ကိုကြည့်ပြီးတော့အဟုတုဖြစ်နေသူ့ကိုပဲသွားပြီးတော့အဖြစ်တင်လို့မရဘူးကိုယ်စိတ်ကိုမှကိုယ်ကမဆုံးမှာလားဒါကြောင့်ကိုယ်မကောင်းပြောတဲ့လူမကောင်းပြောတဲ့အုပ်စုသူတို့ကိုတနာစရာလေးတွေးပြီးတော့တနာတဲ့စိတ်လေးမွေးပါဒါမဲ့အဲ့ဒီတနာတဲ့စိတ်ဘုသူစီရင်နေစမွေးမှာတော့ကိုယ်ကိုယ်တိုင်ကိုယ်အတွက်ပြန်မွေးရမယ်တဲ့ကရုဏာရဲ့စွမ်းအားကိုနားလည်ပြီးတကားလားကရုဏာရဲ့ချီးမြှင့်တဲ့လူသားအားလုံးတို့နဲ့ကိုယ်နဲ့ဟိုချစ်သူခင်သူမုန်းသူအားလုံး connection social connection emotional connection စိတ်ပိုင်းဆိုင်ရာမှာဆက်နွယ်မှုတွေအဆက်အသွယ်တွေရပြီးတကားလားအဲ့ဒီဆက်သွယ်ကိုမေတ္တာလို့ခေါ်တယ်မေတ္တာရရှိပြီးတက္ကလယခုဘဝမှာပဲမိမိအကျိုးသူပါအကျိုးလောကအကျိုးဓမ္မအကျိုးတိုးရိပ်တိုးရိပ်တည်ဖို့နိုင်ကြသောပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေ။